တကယ်ချင်းတို့ကျွန်တော်ပြောပြပေးမှာတော့ကိုယ့်ရဲ့ဖုန်းတစ်လုံးထဲကနေပြီးတော့ webhook app မှာ invite friend 2ယောက်ရခဲ့တဲ့နည်းလေးကိုကျွန်တော်ပြောပြပါမယ်ကျွန်တော်ကိုယ်တိုင်စမ်းလုပ်ကြည့်နဲ့ရခဲ့တာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဘယ်လိုရခဲ့သလဲဆိုတော့ကျွန်တော်ကနေပြီးတော့ webhook app ရဲ့ main account ကနေပြီးတော့ invite link ကိုယူလိုက်တယ်ယူလိုက်ပြီးတော့ noti ထဲမှာမှတ်ထားလိုက်တယ်ပေါ့နော်မှတ်ပြီးတာနဲ့အဲ့ဒီ webhook app ကို clear all data ရှင်းပြီးတော့ကျွန်တော်ဖြည့်ချလိုက်ပါတယ်ဖြည့်ချလိုက်ပြီးတာနဲ့ကိုယူပြီးတော့မှတ်ခဲ့တဲ့ link ကနေဝင်ပြီးတော့ပြန် down ပါတယ် down ပြီးတော့ Gmail အသစ်တစ်ခုနဲ့ account အသစ်တစ်ခုကိုဖွင့်ပါတယ်အဲ့ဒီ account အသစ်မှာ post တစ်ခုတင်ပြီးတာနဲ့ကျွန်တော်ထပ်ပြီးတော့အဲ့ဒီ app ကို clear all data ရှင်းပြီးတော့ကျွန်တော်ဖြည့်ချလိုက်ပါတယ်ဖြည့်ချပြီးနောက်ထပ်တစ်ခါအသစ်ထပ်ဆွဲတယ်ပေါ့နော်ကျွန်တော် main account ကယူထားတဲ့ link အားပဲတစ်ခါထပ်ဆွဲတယ်နောက်ထပ် Gmail account အသစ်တစ်ခုနဲ့account အသစ်ထပ်ဖွင့်တယ်ပေါ့နော်ဖွင့်ပြီးတော့အဲ့ဒီမှာလည်းပဲကျွန်တော်ပို့တစ်ခုတင်တယ်တင်ပြီးတော့ပြန်ထွက်ပြီးတော့ကိုယ့်ရဲ့ main account လေးကိုပြန်ပြီးတော့ဝင်လာကြည့်တယ်ပေါ့နော်ဝင်လာကြည့်တဲ့အခါ invite friend 2ယောက်ကိုရပါတယ်အဲဆိုတော့ထပ်ပြီးတော့ရအောင်မလားဆိုပြီးတော့ကျွန်တော်အသစ်တစ်ခုထပ်ပြီးတော့ဖွင့်ကြည့်တယ်ပေါ့နော် Gmail account အသစ်တစ်ခုနဲ့ဒါပေမဲ့မရပါဘူးနှစ်ကောက်မဲ့ရတယ်ပေါ့နော်ဘယ်လိုကြောင်းလဲတော့မသိဘူးဖုန်းတစ်လုံးမှာနှစ်ကောက်မဲ့ရတာကဘယ်လိုလဲတော့မသိဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်မျှဝေပေးတာဖြစ်ပါတယ်တကယ်ကျွန်တော်လည်းလုပ်ကြည့်ပါ invite friend 2ယောက်ကိုမှကိုဖုန်းထဲမှာပဲရထားပြီဆိုလို့ရှိရင်3ရက်စတိုက်ပို့တင်လို့ရှိရင် super like တစ်ခုရမယ်ပြီးလို့ရှိရင် invite friend တယောက်ရလို့ရှိရင်ကျွန်တော်တို့နှစ်ခုရအောင်ပေါ့နော်ဒါဆိုရင် account တစ်ခုကနေပြီးတော့ကျွန်တော်တို့ super like 3ခုရမှာဖြစ်ပါတယ်နှစ်ခုဆိုတော့6ခုဖြစ်မှာပါ6ခုဖြစ်မှာဖြစ်တဲ့အတွက်တကယ်ချင်းတို့ကိုလည်း like လုပ်စေချင်ပါတယ်လုပ်ကြည့်ပေါ့နော်ကျွန်တော်မှတော့ရတယ်တခြားဖုန်းတွေမှာတော့မပြောတတ်ဘူးပေါ့နော်အဲ့ဒါလေးကို like ပြီးတော့လုပ်ကြည့်ပါနောက်ထပ် account အသစ်ဖွင့်ထားတဲ့ဟာမှာ invite friend ရအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့ဘေးနားမှာရှိတဲ့တငယ်ချင်းပေါ့ဗျာကိုယ့်ရဲ့အပေါင်းအသင်းတငယ်ချင်းမှာသူ့သုံးမယ်ဆိုလဲသူ့ညွှန်ပေးလိုက်ပေါ့မသုံးဘူးဆိုလဲဖုန်းကိုခဏငှားပြီးတော့သူတို့ရဲ့ဖုန်းနဲ့ကိုယ့်ရဲ့အဲ့ဒီ account အသစ်က invite link ကိုသူတို့ကိုမျှဝေပြီးတော့အဲ့ဒီက down ခိုင်းပြီးတော့ account အသစ်ဖွင့်လိုက်ပေါ့ဗျာခဏလောက်အဲ့လိုဖွင့်လိုက်လို့ရှိရင်အဆင်ပြေမှာပါဖုန်း2ယောက်လောက်ငှားလိုက်ပေါ့ဗျာကိုယ့်ရဲ့တငယ်ချင်းတွေအများကြီးရှိမှာပဲလေအဲ့လိုပဲလုပ်ကြည့်ကြပါအားလုံးအဆင်ပြေကြပါစေကျွန်တော်ကတော့အဲ့လိုစမ်းကြည့်မယ်စမ်းကြည့်လို့အဆင်ပြေတယ်ဆိုလို့ရှိရင်ထပ်ပြီးတော့ကျွန်တော်ဗီဒီယိုတင်ပေးပါမယ်ဟုတ်ကဲ့အားလုံးအဆင်ပြေကြပါစေကွာ